အားလုံးပဲမင်္ဂလာပါ UK Match Day နဲ့ Champion ပြည်သက်တွေအတွက်စိတ်ဝင်စားစရာနောက်ဆုံးရအားကစားသတင်းတွေတင်ဆက်ပေးပါမယ်အဲ့ဒါကတော့ဒါကျွန်တော်တို့အားလုံးသိထားတဲ့အတိုင်းပြီးခဲ့တဲ့2021မှာပဲနိုဝင်ဘာလရဲ့ Premier League တလတာအကောင်းဆုံးကစားသမားတွေတူးချင်းစုတွေအတွက်ကြီးညာခဲ့တယ် Premier League ရဲ့တလတာရဲ့2021နိုဝင်ဘာလရဲ့အကောင်းဆုံးစုကိုလီဗာပူးအသင်းရဲ့နောက်ခံလူ Trent Alexander-Arnold ရရှိခဲ့တယ်ဒါလီဗာပူးရဲ့ Trent ကဒါ West Ham ဘက်ကိုလှလှပပ free kick တကူအပါဝင်၄ဂိုးဖန်တီးပေးပြီးတော့ဒါတကယ့်ကိုခြေစွမ်းပြတယ်၃ပွဲမှာတကူသွင်း၄ဂိုးဖန်ပြီးတော့အကောင်းဆုံးခြေစွမ်းပြတဲ့အတွက်နိုဝင်ဘာလရဲ့တလတာအကောင်းဆုံးဘုံသမားစုကိုရတယ်ပြီးခဲ့တဲ့အောက်တိုဘာလကလီဗာပူးရဲ့ကစားသမားပဲဖြစ်တဲ့မိုဆာလက်ရရှိခဲ့တယ်အခုနိုဝင်ဘာမှာလီဗာပူးကစားသမားဖြစ်တဲ့ Trent ထက်ရခဲ့တယ်အကောင်းဆုံးနီးပြစုကိုတော့ဒါသုံးပွဲသလုံးကိုနိုင်ပြီးတော့သွင်းကို9ဂိုးသွင်းနိုင်ခဲ့တဲ့ဖက်ဂွာဒီယိုလာကရရှိခဲ့တဲ့ Manchester City နဲ့အတူအကောင်းဆုံးစွမ်းဆောင်ပြတဲ့ဂွာဒီယိုလာအသင်းကပြီးခဲ့တဲ့နိုဝင်ဘာလထဲမှာပွဲတိုင်းနိုင်ခဲ့သလိုခြေစွမ်းပြတဲ့အတွက်ဖက်ဂွာဒီယိုလာကစတီဗင်ဂျရက်နဲ့ယာဂန်ကလော့ကိုကြောပြီးတော့အကောင်းဆုံးဆုကိုရရှိခဲ့တဲ့ဂွာဒီယိုလာတက်တော့ဒါ10ချိန်မြောက်ရတာဖြစ်တယ်အကောင်းဆုံးသွင်းကိုဆုကိုတော့အေဗာတန်ဘက်ကိုဒါအဝေးကလှလှပပကန်သွင်းလိုက်တဲ့ရိုဒရီရဲ့သွင်းကိုရတယ်ရိုဒရီအတွက်လည်းတကယ်ကိုခြေစွမ်းပြလို့ဒီယာဒီမှာတော်တော်လေးခြေစွမ်းပြတဲ့ကစားသမားတစ်ယောက်ဖြစ်သလိုရိုဒီကအဲ့ဂိုးနဲ့အတူအကောင်းဆုံးဒါသွင်းကိုဆုကိုရရှိခဲ့တယ်ဒါစိတ်ဝင်စားစရာသတင်းတွေကိုကြည့်ရင်ဒါ Chelsea ရဲ့နောက်ခံလူ Antonio Rudiger ကတပတ်ပေါင်၄သိန်းနဲ့ထိပ်တန်းကလပ်တွေကိုပြောင်းဖို့ပြင်ဆင်နေပြီးအချို့သဘောတူညီမှုရဖို့စတင်ကြိုးပမ်းနေတဲ့အချိန်မှာဘယ်သင်းဘယ်ဝါဖြစ်မလဲမသိကြပါမဲ့ Real Madrid ကတော့သူ့ကိုပြောင်းနိုင်ဖို့ရနိုင်ဖို့ရေပန်းအစားဆုံးဖြစ်နေတယ်ဒီနေရာမှာ Chelsea သင်းရဲ့နီးပြ Thomas Tuchel ကဒီကျွန်တော်တို့ဒါ Leeds United နဲ့ကံမဲ့ပွဲအတွက်ဒါနောက်ခံလူချလို့ပါအန်ဂိုလိုကန်တေဘန်ချေဝဲအပါဝင်ဒါသူတို့ရဲ့အဓိကကစားမပေါ့ဒါဒီဘယ်လိုပြောမလဲအဓိကကစားမတွေမပါဘူးလို့သူဆိုခဲ့ပြီးတော့မှဒါဒီပွဲဟာသူတို့အတွက်တကယ်ကိုအရေးပါတဲ့ပွဲဆိုပြီးတော့ပြောထားတယ်ဒါပေမဲ့အသင်းကောင်းဆောင်အဖြစ်ဂျော်ဂျီညိုပါလာပြီးတော့စီဇာအစပရီတာနေရာမှာဒါတစ်ဖက်ကဒီရီချင်းကစားဖို့ရှိတယ်ဒါချယ်ဆီဘက်ကကျွန်တော်တို့လက်ရှိအခြေအနေရဖို့တခါအာဆင်နယ်အသင်းကလည်းဒါဒူဆန်ဘယ်လာဟိုဗစ်ဆိုတဲ့ဒါဘယ်လိုပြောမလဲဆာဗီယာတိုက်စစ်မှုကိုဒါယူရိုတန်း80နဲ့စတင်ကန်လန်တော့မယ်ဒါဒီ sport media set ဆိုတဲ့အီတလီကလာတဲ့ report အရ Arsenal ဟာ Fiorentina တောင်းဆိုတဲ့ပြောင်းရွှေ့ကြီးပေါင်68တန်းယူရိုတန်း80ကိုပေးဖို့အသင့်ရှိတယ်လက်လုံးမှာတော့ကစားမက Arsenal ကိုလာကျင်လားမလာကျင်လားကျွန်တော်စောင့်ကြည့်ရမယ်ဒါပေမဲ့ Arsenal ဟာတခြားအသင်းတွေမပေးတဲ့ပြောင်းရွှေ့ကြီးကိုပေးမှဖြစ်တဲ့အတွက် Fiorentina ဥက္ကဋ္ဌကတော့စိတ်ဝင်စားနေတယ်လို့ဆိုထားတယ် Arsenal ကဆောင်းတန်တဲ့ကံမပွဲမှာအသင်းကောင်းဆောင်အဘာမီယန်ပါဝင်မှာမဟုတ်ဘူးဘာအကြောင်းပြချက်နဲ့မပါလဲဆိုတာမသိပေမဲ့အဘာမီယန်ပါဝင်မှာမဟုတ်ဘူးဆိုပြီးတော့သတင်းတွေတက်နေတယ်တခါလက်ရှိနေထားရလီဗာပူးအသင်းကလည်းဒါဒီဘက်မှာကျွန်တော်တို့လီဗာပူးကအိမ်ကွင်းဒီမှာစီဗင်ဂျရက်ရဲ့နဲ့ကန်ရမယ်ဂျရက်အတွက်တော့အန်ဖီကိုတကြောပြန်လာတဲ့တောင်းနီးပြဘွားနဲ့ဗီလာကိုကန်ပြီးတော့လာမှာလီဗာပူးကဒီဆောင်းရံဒီဈေးကွက်မှာတော့ကစားမဝယ်ဖို့မသေးကြပေမဲ့နွေရာသီမှာသူတို့ target ထားတဲ့ကစားမ2ယောက်ရှိတယ်အဲ့ဒါကဒီဝက်ဆန်ရဲ့တောင်ပန်ကစားမဂျယ်ရဘိုဝင်နဲ့ Leeds United ရဲ့ Rafinha ပဲဖြစ်တယ်ဒီနှစ်ယောက်ကိုယာဂန်ကလော့လည်းသဘောကျတယ်အရန်လဲလိုချင်တယ်ဒါပေမဲ့လီဗာပူးဘက်ကအဲ့လောက်ထိငွေထုတ်ပေးပါမလားပေါ့ Rafinha ဆိုရင်တန်း50 60လောက်ရနိုင်ပြီးတော့ ဂျယ်ရဘိုဝင်ဆိုရင်40 45လောက်နဲ့ရလာနိုင်တယ်ဒါပေမဲ့လီဗာပူးကတော့အဲ့ကစားမတစ်ယောက်ကိုစိတ်ဝင်စားနေစေဖြစ်တယ်တစ်ဖက်မှာတော့ Manchester United အသင်းကနီးပြဒါဘယ်လိုပြောမလဲဒီ Ralf Rangnick ကတော့ဒါဆောက်ရသည်မှာသူခေါ်ခြင်းတဲ့ကစားမ3ယောက်ကိုဖော်လိုက်တယ်အဲ့ဒါကတော့ဒါဒီ Borussia Dortmund ရဲ့ကွင်းလယ်ကစားမ Jude Bellingham ပြီးတော့မှ RB Leipzig ရဲ့ကွင်းလယ်ကစားမ Haidara နဲ့နောက်ဆုံးတစ်ယောက်ကတော့ဒါသူစိတ်ဝင်စားတာက Leeds United ရဲ့ကွင်းလယ်ကစားမ Calvin Phillips ဆိုပြီးဖြစ်နေတယ်ဒီကစားမ3ယောက်ကသူလိုချင်တဲ့ဆောင်းရသည်ရဲ့အဓိကကစားမတွေလို့ပြောထားတယ်ဒီနေရာမှာ Barcelona အသင်းကဒီဘယ်လို Frankie De Jong ရဲ့ Marc Andre ter Stegen နဲ့တစ်ဖက်က Sergio Dest ကို transfer list တင်လိုက်တဲ့အချိန်မှာ Frankie De Jong ကိုလည်းတစ်ဖက်ကစိတ်ဝင်စားတယ်ဆိုပြီးသတင်းတက်နေတယ် Frankie De Jong ကိုဒါ Manchester United တာမကတစ်ဖက်က Manchester City လည်းခေါ်ခြင်းတဲ့အခါ Frankie De Jong ကတော့ဒါ demand ဖြစ်နေတာပေါ့ဗျာဒါ Barcelona ဘက်ကဒါသူ့ကစားသမားတွေကိုသဘောမကျတဲ့အတွက်ကြောင့်တချို့လူတွေကို transfer window တင်ထားတယ်ဒီနေရာမှာဒါ Manchester United မှာ Anthony Martial ဆိုရင်အသင်းကထွက်ခွာခြင်းနဲ့ agent ကတော့မှထုတ်ဖော်ပြောကြတဲ့အတွက်ကြောင့်ဒီသတင်းကလည်း holy ကြော်ဖြစ်လို့United ကသူ့ကိုဆက်ထားမလားရောင်းမလားစောင့်ကြည့်ရမယ်။ခါမီနိုရီယိုလာကဖိုးပါရဲ့အေဂျင့်ပေါ့သူကိုယ်တိုင်ကဖော့ပါရဲ့အပြောင်းရွှေ့နဲ့ပတ်သက်လို့ဖော့ပါအတွက်
ကန်လန်းမှုအသစ်တွေအများကြီးရထားတယ်အဲ့ထဲမှာ Manchester United ရဲ့စာချုပ်သစ်ကန်လန်းမှုလည်းပါတယ်လို့ပြောထားတယ်ဒါပေမဲ့အခြေအနေကိုစောင့်ကြည့်ပြီးတော့ဘယ်လိုဆုံးဖြတ်မလဲသူတို့ဘက်ကအခြေအနေတစ်ခုကိုလေ့လာစောင့်ကြည့်နေတဲ့ရှိတယ်လို့ဆိုထားတာလည်းရှိတယ်တစ်ဖက်ကဖို့ပါကတချို့အစောပိုင်း report တွေကတော့ United ရဲ့နီးပြအသစ်နဲ့လက်တွဲဖို့လည်းသူတို့စဉ်းစားနေတယ်ဒါပေမဲ့ဘယ်လိုအခြေအနေရှိမလဲတော့သူတို့ဆက်ပြီးတော့လေ့လာအောင်မယ်လို့ဆိုထားတယ် Real Madrid အသင်းကတော့ Manchester United ရဲ့ superstar Cristiano Ronaldo ကိုပြန်လိုချင်တယ်သူတို့ရဲ့ကစားမဟောင်းပေါ့ဗျာအဓိကကတကယ်လို့ ref ranking ကဒါ Ronaldo ကိုမကြိုက်ဘူး Ronaldo နဲ့အဆင်မပြေဘူးဆိုရင် Madrid ကခေါ်ချင်တယ်ဆိုပြီးတော့ AS နဲ့ Marca မှာဖော်ပြထားတယ်ဖြစ်နိုင်ခြေတော့နေတယ်ဒါပေမဲ့ Real Madrid ကအခြေအနေကိုစောင့်နေတာပေါ့တကယ်လို့အခွင့်အရေးရရင်တကယ်လို့ United တာဒီနီးပြအသစ်ကသူ့ကိုသဘောမကျဘူးဆိုတဲ့အခြေအနေရှိရင်တော့ Madrid ကပြန်ခေါ်မယ်ဆိုတဲ့အခြေအနေမျိုးကိုဒါသတင်းတွေမှာဖော်ပြထားတယ်လက်ရှိမှာ West Ham အသင်းကလည်း Chelsea ရဲ့ဂန်ဝင်ကစားမလို့ပဲတတ်မှတ်မလား Chelsea ရဲ့ကစားမဟောင်းဒါ Eden Hazard ကို Real ကနေခေါ်ဖို့လုပ်နေတယ် West Ham ကအခုလောလောဆယ်မှာ Manchester City ရဲ့နောက်ခံလူ Nathan Ake ကိုလည်းလိုက်နေတယ်အဓိကကသူတို့ဒါ Zuma က12ပတ်နားရမှာဖြစ်တဲ့အတွက်ဒါ Zuma နေရာမှာအစားထိုးဖို့ Nathan Ake အပြင်တောင်ပန်ကစားမဖြစ်တဲ့ဒါ Eden Hazard ကိုလည်း West Ham ကခေါ်ချင်နေတယ်တစ်ဖက်မှာတော့ဒါအခုလောလောဆယ်မှာလက်ရှိနေထားရဒါဘယ်လိုပြောမလဲဒါ West Ham ဘက်ကလိုက်နေတာပေါ့ဒီနေရာမှာဒီတခြားဒီ Tottenham Hotspur ဆိုရင်ဒီတစ်ပတ်ကံမဲ့ Premier League ပွဲသူတို့မရှိဘူးဆိုတော့ Spurs အသင်းကအခု COVID ပြဿနာကြောင့် Europa Conference League ရောတခြားဒီ Premier League Brighton နဲ့ပွဲပါလွဲချော်ထားတဲ့အချိန်မှာ Antonio Conte ကတော့အပြောင်းရွှေ့နေပါတယ်နောက်မှသူအခုလောလောဆယ်စဉ်းစားတာကအမြန်ဆုံး recover ပြန်ဖြစ်ဖို့နဲ့သူတို့အသင်းလမ်းကြောင်းမှန်ပေါ်ပြန်ရောက်ဖို့ခြေစွမ်းပြနိုင်ဖို့ကစားခွင့်ရဖို့ကိုသူတို့ဘက်ကဥတည်နေတယ်လို့လည်းပေါ်ထားတယ်။ Now Inter Milan အသင်းနဲ့ Paris Saint-Germain တို့ကြားမှာကစားမ2ယောက်အလိုက်လဲဖို့အလဲလှယ်ပြုလုပ်ဖို့စဉ်းစားနေတယ်။ Inter Milan က Gini Wijnaldum ကိုပေးယူမယ်ဒီ Marcelo Brozovic ကို PSG ကပြန်ယူမယ်ဆိုတော့ PSG က Marcelo Brozovic ကိုယူပြီးတော့ Wijnaldum ကိုဒါ Inter Milan ကပြန်ယူမယ်ဆိုပြီးညှိနေတယ် Wijnaldum ကို Arsenal ကလည်းစိတ်ဝင်စားသလို Newcastle ကလည်းပြန်ခေါ်ဖို့လုပ်နေတယ် Newcastle ကတော့အခုလောလောဆယ်မှာ Aaron Ramsey ကိုခေါ်ဖို့တော်တော်လေးကိုအဆင်ပြေနေသလို Everton ကလည်းလိုက်နေတယ်ဒါအခုလောလောဆယ်မှာတော့ Ramsey ရဲ့အပြောင်းရွှေ့ကဒါ Juventus ကိုယ်တိုင်ကထွက်ခွာခွင့်ပေးဖို့စူးစမ်းနေတဲ့သဘောတရားရှိတဲ့အခါမှာဒါတော်တော်လေးတော့စိတ်ဝင်စားစရာအခြေအနေမျိုးရှိတယ်ဒီနေရာမှာကျွန်တော်တို့ဒါတခြားဒီအပြောင်းရွှေ့သတင်းတွေကိုကျွန်တော်ကြည့်တဲ့အခါမှာဒါတခြားအတဲ့မှာအခုလောလောဆယ်ကျွန်တော်တက်တဲ့ထဲမှာဆိုရင်ဘာတွေတွေ့ရလဲဆိုတော့ဒါတက်တဲ့ထဲမှာကျွန်တော်တို့ဒီဒါလီဗာပူးကတော့အခုလောလောဆယ်မှာဒီတစ်ပတ်ကတော့ဒါ Steven Gerrard ရဲ့ Steven Gerrard တက်ပေါ့ဗျာ Steven Gerrard တက်ကဒါလုံးဝကို Gerrard က Anfield ကိုပြန်လာတဲ့ခါမှာသူဘာဒီစွမ်းဆောင်နိုင်လို့ဆိုပြီးတချို့ကလည်းဒါတော်တော်လေးကိုစိတ်ဝင်စားတယ်အခုလာဘယ်လိုပြောမလဲ Real Madrid ကဒါ Chelsea ဆိုရင်ဒါ Rudiger ရဲ့နေရာမှာအစားထိုးဖို့အတွက် Fofana ကိုလိုချင်တယ်ဆိုပြီးသတင်းတွေတက်နေတယ် Fofana ကိုဒါ Leicester City ရဲ့နောက်ခံလူကို Chelsea ဘက်က Rudiger ရဲ့နေရာမှာအစားထိုးဖို့လိုချင်တယ်ဆိုပြီးသတင်းတက်နေတယ် Liverpool ဆိုရင်ဒါ Real Madrid ရဲ့ Rodrigo ကို Euro 80လောက်ထိပေးပြီးခေါ်ဖို့စဉ်းစားနေတယ်ဆိုပြီးတော့ဒါ El Nacional နဲ့မှာဖော်ပြထားလို့တစ်ဖက်က Jude Bellingham ကိုတန်း90ပေးမယ်ဆိုပြီးဖော်ပြထားတယ်ရှိတယ်ဒါလက်ရှိအနေထားရအခုလောလောဆယ်မှာနောက်ဆုံးရစိတ်ဝင်စားစရာသတင်းလေးတွေအကြောင်းကိုဒါတင်ဆက်ပေးတာပါကြည့်ရှုအားပေးကြတဲ့ဘောလုံးပြည်သက်တွေအားလုံးကိုအထူးပဲကျေးဇူးတင်ပါတယ်အရေးတော်ပုံအောင်ရမည်